ဒီနေ့အစာပြုတ်ဝင်အတွက်မကြောက်ပါနဲ့ဆိုရက်အရာကိုကျွန်မပြောပြသွားချင်တာဖြစ်တယ်လူတော်တော်များများကနော်တစုံတစ်ခုကိုစကြည့်ခြေလမ်းလမ်းပို့ရန်အတွက်ဒီနေ့မဝတ်မရေဖြစ်နေတူရအများရှိတယ် เนาะถ้าจังมรุจมารุอัตตตาแท้มายินิผิดตินตะลောက်เนาะยินิยောက်ตินตะลောက်ยินิจมารุก็ไม่อยากผิดแต่จังดิกิเนี่ยมาจมอาเปิจินะพยาธิคินก็ยินิจมารุก็ยินิอสาปิゅซีชินยินิพยาธิคินก็หลุไรก็ไม่ตุญีได้สุเจซุเรไม่ตุญีได้แชลเลนจ์เนาะไม่ตุญีได้ญัญปัญญาเรไม่ตุญีได้ต้วยขုံมุเรหละไม่ตุญีได้ปုံเซนเนี่ยพยาธิคินพันซินาเปียพยาธิคินติโกดีกาละมาอสาปิゅซีชินมาผิดแต่ ဟာလေလုယာအာမင်ယနေ့ဆရာကြီးတယောက်ကဘာပြောဘူးလဲဆိုတော့ယနေ့သူကားတဲ့ရုံးတစ်ခုကိုသူသွားတဲ့အခါမှာတူဘာလုပ်လဲဆိုရင်တကားတစ်ခုကိုသူဖျက်ရတယ်တဲ့ပထမတကားနားမှာသူကလမ်းလျှောက်ရင်းနဲ့ရောက်တဲ့အခါမှာလဲအဲ့ဒီပထမတကားကဘာဖြစ်လဲအော်တိုမက်တစ်ဖွင့်သွားတယ်တဲ့အဲ့ဒါနဲ့သူကဖြစ်လဲအော်တိုမက်တစ်ဖွင့်သွားတဲ့အခါမှာအဲ့ဒီတကားကိုသူကြော်သွားပြီးမှနောက်တစ်တကားတစ်ခုန
ini first step, ini pertama usung cilen apa itu yeji dah, cepa. Ini cuma usung tu kuda, cuma usah bima cilen, sah, nama esok. Kayaan lagi automatic dekah, kui mewa cepa. Takkah kacau, cuma luka ini cilen melambai ne, cuma luka kui webi ni dah jalan. Abi biasa, cilen sah lanjut cepa. Macam kima kayaan kena air dekah, kui automatic kui mewa cepa. Hallelujah, amen. Pertama cilen di melambai tu ye, ini pertama dekah kui tiang, mampuin doa dia, dunia dekah kui tiang, macam orang okey. Tapi cuma luka balo ya. Pertama degar aku cuma rasa bi cilen lah men, ni nama yang pertama degar pun luar biasa no, dunia degar aku tuh ha cilen macam Hallelujah, amen. Ini macam ni, biar kita le, ni cuma rogo le, dunia asin, tatia asin no, sauta asin, ini nama bi cina si cina biar kita mau bu, biar kita tu tanda ni dah aku, biar tanda ni ya, ini pertama ni ama ni si cina macam Hallelujah, boleh kaya, ngah pertama ni ya tinggal yang macam tu macam. Hallelujah, amen. Macam tu, tin lupa, lupa ni pemandu pi, tin kocin, ben ni pemandu, piyan kat tin lupa, hei song yau sih cina pi, dah piyan yang sana pi tu. Hallelujah, amen. Ini tin o, elok sana sih lah. Ati ngaruh la, tapi ane awal le okay baru la, nampak tersenyum le okay le, so ino piyan kat, ane mawet tin lupa thamap pi tu. Piyan kat tu ye tarim ini ko pertama ni ati yau sih cina pi par. Hallelujah, amen. Tin ni macam tu. Saat ini cuma lo cilen lah yang macam yang aku pilih. Ini tin saat ini cilen lah macam tu. Payah kan tinggal degar ya automatic pemilu macam tu. Hallelujah, amen. Pertama uzung macam apa yang biasa ni. Payah kan korang galai ini asal pilih macam payah kan macam tu. Ini tu korang galai amnya atau tu amu pilih payah kan macam tu. Ini cuma lo le payah kan atau tu nape go challenge tinggal di ni apa payah kan aku ni lah macam tu. Amin. Jadi, pertama uzung, no payah kan korang ga asal pilih macam, payah ni asal pilih lezat macam, no kubat tu aneh ni, pilih macam apa ni? Okay, di jalan tu macam, yang tu pasir macam apa ni? No macam tu terus gua kena lawat pasir, awak tengok ni macam, tungti macam yang tu pasir macam apa ni? Tungyan miao doni ni, galalai bi, kana miao doni, mingla sampai tu, kanjar sen, topai ni. Yesu ini merosi, Yesu ni terberoro di le, topai ro kopin jai. Sebab ye kono akah, Yesu ini meroka. Sebab ye mesi hu piao I, Yesu kalle acchi mema tindi ngane berosa ini, ngace miao tehu mengdomi. Okay, di ni ama pertama uzon ini, cuma kepiah doh cene. Di ni ama Yesu koranga nama ilakana, ini Yesu koranga amu ade, Yesu koranga amene asa piure payah cete cuma berdoh cene. Di ni ama bahdu ya leso. Ini mingguan sampai mah Yesu ko kopi cincin kahre esoago cuma kaya lah. Di ni ama cuma biobiat cinc, cuma lo tegar tema le. Yesu ko cuma lo tekin keting panjang pi luaran ko kopi lekam bibi. Di puai mah le cuma lo cuma esoin. Ini cuma lo di limnya ka tulu ye puai mah ye cini mah Yesu Kristo ko invite lo kahre esoago cuma kaya. Ini ini asim mah bay cuma first step ni nesoa biobiat cinc. Ini Yesu ko ini kopi ye akama Yesu ka ini ni aku yau lah. Eli ni aku yau lah di mana, pernah soye. Eli mina sama ya, jadi nak kujau. Eli aku balas soye, tapi ni kau muar soye, jadi nak cut. Ini jenis cuma lu le, Yesus Kristus aku mimi ke di mana siapa, lakukan yang jibibi. Tapi cuma lu alam ah, matu ni ni jadi nak mesti jauh lah.
ရှိတယ်ဟုတ်လားမတူညီတဲ့ပြဿနာရှိတယ်တချို့ရဲ့ပြဿနာထဲမှာဖြစ်လဲအမြဲတမ်းနောက်ကျတယ်ဆိုတဲ့ခံစားချက်ရှိတယ်အချို့ရဲ့ပြဿနာထဲမှာအမြဲတမ်းအစိမ်းစားဆိုတာတွေရှိနိုင်တယ်အချို့ရဲ့လူတွေပြဿနာထဲမှာငွေရေးကြီးမလုံလောက်တဲ့အရာတွေရှိနိုင်တယ်အချို့ရဲ့မိသားစုထဲမှာရင်းမကျန်းမာတဲ့အရာတွေကျွန်တော်တို့ကြုံတွေ့ရတယ်เนาะအချို့လူရဲ့တတတာထဲမှာအသက်တာမှာ breakthrough အစင်မပြေဘူးเนาะအ breakthrough အသက်တာမရောက်ဘူးเนาะအမြဲတမ်းဖြစ်တဲ့တင်ငယ်တဲ့အားငယ်တဲ့เนาะပြောမယ့်ဆိုရင် မပြေစုံဘူးပြီးမပြီးတော့နောက်တစ်ခါအသက်တာမှာအမြဲတမ်းမဖြစ်လဲဆိုရင်ဘလော့တစ်ခုခုဖြစ်နေသလိုခန်းစားနေရတဲ့သူတွေရှိနိုင်တယ်မိတ်ဆွေအားပေးပါစေဒီနေ့ဒီလောက်ပဲကျမတို့ကနေလို့မရပါဘူးဒီနေ့ဒီမှာနောက်တစ်စင်ကိုကျမတို့ကတွားဖို့လိုအပ်တာဖြစ်တယ်အဲ့ဒီယာကပါလဲဆိုရင်မာရိကလေပြဿနာကြုံတဲ့အခါမှာစပည့်ရဲ့မရှိတဲ့အခါမှာသူကလေတကယ်တော့အဲ့ဒီပွဲကိုစီစဉ်တဲ့ပွဲအုပ်ကိုပ
ဟုတ်လားနော်ကျမတို့နော်ပြောမယ်ဆိုရင်ယနေ့ဒီမှာစပီးရင်မလောက်ဘူးဆိုရင်မာရိကဘာလုပ်ရမလဲတကယ်တော့သူ့ရဲ့တာဝန်ခံနော်မန်နေဂျာကိုပြောရမှာအရန်ထူးဆန်းတယ်မာရိကဘာဖြစ်လဲမန်နေဂျာကိုမပြောပွဲအုပ်ကိုမပြောဘဲနဲ့ဘုသူ့ကိုလာပြောလို့ဆိုသူ့သားယေရှုကိုလာပြောတာဖြစ်တယ်ဒီနေရာမှာဒီကနေ့တင်တဲ့ကျမတို့တက်တာအဲမှာလဲဒီနေ့ကျမတို့တက်တာမှာယေရှုခရစ်တော်ကိုမိမိကိုယ်တိုင်မှာလက်ခံယုံကြည်ပြီးမှကျမတို့တက်တာအဲမှာ break through မရသေးဘူးတစုံတစ်ခုကျမတို့တက်တာအဲမှာရတဲ့တလောက်ကောင်းကြီးမရဘူးဟုတ်လားရတဲ့တလောက်မျက်နှာဓာတ်တွေမရှိဘူးဒီနေ့တစုံတစ်ခုလုံး break through မရသေးဘူးဆိုကျမတို့ဘုဒ္ဓစီသွားရမှာလဲပွဲအုပ်စီသွားမှာလားယေရှုစီသွားမှာလားဒီနေ့ဒီမှာရှေ့မြေကမှာမားတယ်ဒီနေ့စဉ်းစားရအောင်ကျမတို့တက်တာအဲမှာဘုဒ္ဓစီကိုသွားရအောင်ဒီနေ့ယေရှုစီကိုကြားဖို့လိုပါတယ်။ဒီနေ့အဲ့ဒီနေရာမှာတကယ်တော့မာရိကပွဲအုပ်စီကိုကြားရမှာဖြစ်ပါတယ်။ဒါပေမဲ့မာရိကပွဲအုပ်စီမတော်ဘူးသူစီတော်ယေရှုစီတော်တာဖြစ်တယ်။ဒီနေ့တနေ့ကျွန်တော်အသက်တာထဲမှာလည်းဖခင်တခင်သားကျွန်တော်တို့ကိုတုံ့ပြန်ပေးနေတာဖြစ်တယ်။ဒီကျွန်တော်တို့ရဲ့ယေရှုကိုမိမိကိုယ်တိုင်ပိုင်ရှင်ဖြစ်လက်ခံယုံကြည်တဲ့အစ်စ်မှာပဲဖခင်တခင်မနေစေချင်ဘူး။ဒီနေ့ next level ဒီနေ့သွားစေချင်တာဖြစ်တယ်။အဲ့ဒီနေရာကအခုတင်ကြုံနေရတဲ့ပြဿနာတွေရဲ့အထက်မှာဒီနေ့စိုးစံတဲ့သူကယေရှုဖြစ်တယ်။ဒီနေ့တဲ့ပြဿနာကိုဖြေရှင်းပေးနိုင်တဲ့သူကယေရှုဖြစ်တယ်။ဟာလေလုယာ။အာမင်။တင်လာခရီနေနေဖယားစီဆုတောင်းရမယ်။ဟာလေလုယာ။ဗိတ်သိမ်းခြင်းနေနေဖယားစီဆုတောင်းရမယ်။ဟာလေလုယာ။အာမင်။တစုံတစ်ခုတင်လှုပ်ခြင်းနဲ့လှုပ်လို့မရသေးဘူး။အစည်းသားတွေများနေတယ်။ဒီနေ့ပွဲအုပ်စီသွားဖို့မဟုတ်ဘေးကလူတွေစီသွားဖို့မဟုတ်ဘူး။ဒီနေ့တခြားလူတွေစီသွားဖို့ယေရှုစီသွားဖို့ရတဲ့ဖြစ်တယ်။ဟာလေလုယာ။အာမင်။